Okay, TBH Labs နေကြိုးပါတယ် Redmi ဆိုတဲ့ brand ကိုတော်တော်များများသိကြမှာပါ price to performance ကောင်းတယ်ဈေးပေါ်ပေါ်လေးမှာသုံးလို့ကောင်းတယ်ဆိုတဲ့ဖုန်းတွေထုတ်ပါတယ်ဒါပေမဲ့ဈေးပေါ်တယ်ဆိုတာတကယ်တမ်းက limit တော့ရှိတယ်ဘယ်လောက်ထိမပေါ်သင့်ဘူးလဲဘယ်လောက် level က sweet spot ဖြစ်မလဲကျွန်တော်အဲ့တော့ဒီနေ့ပြောမယ်ကျွန်တော်လက်ထဲမှာအခုရောက်နေတဲ့ဖုန်းနှလုံးရှိတယ်ဒီကောင် Redmi 9A ဒီကောင် Redmi 9ဒီကောင်ရဲ့ဈေးနှုန်းက232ကို1,900 Redmi 9မှာကျတော့ဈေးက2မျိုးရှိတယ်ကျွန်တော်တို့ဈေးကိုစာလေးနဲ့ပဲထိုးပေးထားတယ်ဆိုတော့ဈေးက8000ဝန်းကျင်လောက်กว่าတယ်လို့သတ်မှတ်လို့ရတယ်ပေါ့နော်ဘာဖြစ်လို့ကျွန်တော်က Redmi 9A ကိုတိတ်မဝယ်သင့်ဘူးလို့ထင်တယ်အဲ့ဒါကိုအဓိကရှင်းပြမယ်ကျွန်တော်တို့ပစ္စည်းတွေဝယ်တဲ့အခါမှာအထူးသဖြင့် tech ပစ္စည်းတွေမှာ law of diminishing return ဆိုတာရှိတယ်ဆိုလိုချင်တာကကိုပတ်စံပေးတိုင်းကိုပတ်စံပို့ပေးတဲ့လောက်ပိုမကောင်းလောက်ဆိုတာပါဥပမာအဖြစ်9သိန်းနဲ့ဖုန်းနဲ့10သိန်းနဲ့ဖုန်းတွေကိုရှင်းကြည့်ကြမယ်9သိန်းနဲ့ဖုန်းကတစ်ဆကောင်းတယ်ဆိုရင်10သိန်းနဲ့ဖုန်းက2ဆကောင်းမလားမကောင်းပါဘူးတစ်ဆခွေးလောက်ပိုကောင်းရင်ကောင်းမယ်အဲ့ဒါကို law of diminishing return လို့ခေါ်တယ်ဈေးကြီးလွန်းတဲ့ဟာမှာပဲ law of diminishing return ရှိတာမဟုတ်ဘူးဈေးနဲ့လွန်းရင်လည်း law of diminishing return ရှိတယ်ဥပမာအဖြစ်ဒီကောင်နဲ့ဒီကောင်တွေက8000ပဲกว่าတယ်ဆိုပေမဲ့8000လောက်မတန်ရလောက်အောင်ကိုဒီကောင်ပိုကောင်းလိမ့်မယ်ဆိုတော့ဆက်ရှင်းကြည့်အောင်ပထမဆုံး SoC နဲ့ပြောမယ်Redmi 9A ရဲ့ SoC က G25 ပါ MTK G25 ပါနော်12 nanometer ပေါ်မှာအခြေခံထားတဲ့ကောင် Snapdragon 450နဲ့အတူတူလောက်ပဲဆိုတော့အခုခေတ်မှာ Snapdragon 450လောက် performance ကလုံလောက်လားလို့မင်းရင်လုံလောက်တဲ့သူအတွက်ကတော့လုံလောက်လိမ့်မယ်ဒါပေမဲ့အားတော့ဘယ်နည်းနဲ့မှရမှာမဟုတ်ဘူး Facebook သုံးရင်အနည်းလေးထစ်နေတာမျိုး tab တွေသွားလို့ရှိရင်အနည်းလေး loading စောင့်ရတာမျိုး app တွေအဝင်တာတွေအထွက်တွေမှာနည်းနည်းလေးတိုင်ပတ်နေတာမျိုးလေးတွေကြုံရနိုင်တယ် Redmi 9မှာကျတော့ G80 ကိုသုံးထားတယ် MTK ချင်းတူတယ်ဆိုပေမဲ့အားလုံးမသိတဲ့အတိုင်းပဲ series ချင်းကတော့မတူဘူးပေါ့လေ performance မှာတိတိကျကျကွာလားဆိုတော့ဒီ level နဲ့ဒီ level ရှင်ရင်တော့တိတိကျကျကွာတယ်ဗျဒီကောင်က day to day usage မှာအရင်ထင်ငေါ့နေတာမျိုးအရင်တီးခန့်ခွင့်လို့ပေးရမယ့်အနေအထားမျိုးတွေတိတ်ပြီးတော့ကြုံရမှာမဟုတ်ဘူးပြီးတော့ပို့ဆိုတာတစ်ခုက Redmi 9A နဲ့ game ဆော့မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ script writer တွေကကိုမွတ်ကြွအောင်ပြောသလိုမျိုးပေါ့နော်ဖျားလောင်းလောက်ကိုတီးခန့်နိုင်မှဖြစ်လိမ့်မယ်အဲ့ဒါတကယ်ပဲတက်ကြည့်ဆော့မယ်ဆိုလို့ရှိရင် main menu မှာတွေနဲ့တိုင်ပတ်နေတာမျိုးတွေအများကြီးကြုံရလိမ့်မယ်ခဏခဏ crash မယ် okay အဲ့ဆိုလို့ရှိရင် Redmi 9မှာအဲ့လိုမျိုးမဖြစ်ဘူးလားဖြစ်တယ်တော့ဖြစ်မှာပေါ့ဒါပေမဲ့အများကြီးတော့ပိုတက်တာလိမ့်မယ် okay ဆိုတော့ performance အကြောင်းပြောပြီးသွားပြီဆိုလို့ရှိရင်ကျွန်တော် camera ဘိုင်းကိုသွားမယ် camera ကဒီ Redmi 9မှာထူးထူးဆန်းဆန်းပဲဒီကောင် quad camera တောင်ပါတယ်နှစ်သိန်းမပြည့်တဲ့ဈေးမှာပေါ့နော် quad camera တောင်ပါတယ်ဆိုတော့သူ့ရဲ့ camera test လေးတစ်ချက်ကြည့်မယ်နိုင်နဲ့ရိုက်မယ် okay Redmi 9A နဲ့ရှင်ကြည့်လိုက်မယ်ဆိုရင် Redmi 9A မှာတစ်လုံးနဲ့ပါတယ်အေးတာပဲတော့ရှင်းတယ်တစ်လုံးဆိုတစ်လုံးပဲအားမပါဘူးဆိုတော့ portrait mode တွေပါလေရိုက်လို့ရှိရင်လည်းအခုမြင်ရသလိုမျိုးပဲတိတာသလို Redmi 9ရဲ့ ultra wide တို့ဘာတို့အဲ့မျိုးတွေလည်းရမှာမဟုတ်ဘူး main camera ကို quality တူလားအဲ့ဒါလည်းမတူပြန်ဘူး 9A ရဲ့ camera performance ကတော်တော်လေးကိုညံ့တဲ့ထဲမှာပါတယ်တော်တော်လေးကိုညံ့တာကျွန်တော်ဒီလောက်ထိ camera ညံ့တဲ့ဖုန်းတစ်လုံးကို review မလုပ်ဘူးတော့တော်တော်ကြာပြီဆိုတော့ဘယ်လောက်ကိုညံ့တယ်ဆိုပြီးတော့နောက်ထပ်ကွာခြားတာတွေကဘာရှိအောင်မလဲဆိုတော့ Redmi 9မှာဆိုလို့ရှိရင်သူက Type C နဲ့ဖြစ်မယ် Redmi 9A မှာကျတော့ Micro USB နဲ့ပဲဖြစ်အောင်မယ်ပြီးတော့ Redmi 9မှာ fingerprint scanner ပါမယ် Redmi 9A မှာတော့လုံးဝ strip down version ဖြစ်တဲ့အတွက် fingerprint ဘာညာဘာမှမပါဘူးကိုယ့်ဘာသာကို pattern နဲ့ဝင်ပေါ့နော်ကွာတာတွေပြောပြီးသွားပြီဆိုတော့မကွာတာလေးတွေလည်းပြောရမယ်ပေါ့နော်နှစ်ကောင်စလုံးဒီ 720p plus IPS LCD တွေပဲ brightness တွေ color quality တွေကျွန်တော်တို့အတူတူပဲလို့မြင်တယ်ဆိုလိုချင်တာနှစ်ခုစလုံးကိုတိတ်မကောင်းဘူးလို့ပြောချင်တာ build quality မှာလည်းထုံနေလကောင်းမယ်အရင်ကွာတယ်လို့တော့မခံစားရဘူးဒါပေမဲ့တေချာတစ်ခု Redmi 9ကတော့အနည်းနဲ့အများလေးတော့ပိုကောင်းတယ်အနည်းနဲ့အများလေးပို့ပြီးတော့ refine ဖြစ်တယ်ပြီးတော့ဒီ Redmi 9A လိုမျိုးကင်မရာတစ်လုံးနဲ့ဖြစ်နေတဲ့အတွက်ဈေးပေါ်တဲ့ဖုန်းလို့တိတ်မခံစားရတော့ဘူးပေါ့ဗျာဆိုတော့ခုနကကျွန်တော်တို့ပြောလိုက်တဲ့အထဲမှာလေ performance ကွာတယ်ပေါ့နော်အဲ့ performance ကွာတာ SoC ကြောင့်လဲတော့ပါလိမ့်မယ်ဒါပေမဲ့နောက်တစ်ခုကျွန်တော်တို့ထည့်စဉ်းစားဖို့လိုတာ software ဒီကောက်မှာ MIUI 11ပဲရှိသေးတယ်ဒီကောင်မှာထွက်ကြတဲ့ MIUI 12 out of the box ဆိုတော့ MIUI 12ရဲ့ optimization တိတ်ပြီးတော့မကောင်းသေးတာကြောင့်နည်းနည်း laggy ပိုဖြစ်နေတာထက်ဖြစ်နေတာလည်းဖြစ်နိုင်တယ်နောက်ပိုင်းမှာတော့ဒီထက်ပိုပြီးတော့ smooth ဖြစ်လာနိုင်တယ်အဲ့ဒါတော့ we never know ပါ never know တော့မဟုတ်ပါဘူး
update တွေထွက်လာရင်တော့နှိုးမှာပါ conclusion အနေနဲ့ဘသူတွေကဘယ်ဖုန်းကိုဝယ်သင့်လဲ 90% သောသူတွေအတွက်ကတော့ Redmi 9ကိုပိုရွေးသင့်တယ်ဒါပေမဲ့3,900ပဲလက်ထဲမှာရှိတယ်စက္ကန့်လည်းမကင်ချင်ဘူးအစ်စ်လည်းဖြစ်ချင်တယ်အဲ့ဆိုတော့မတက်နိုင်ဘူးဒီလိုဖုန်းမျိုးပဲရွေးရမှာပဲဒါပေမဲ့ရွေးချယ်ခွင့်သာရှိမယ်ဆိုရင်ကျွန်တော်သာဆိုရင်တော့ Redmi 9ကိုပဲချိန်မီရွေးပြမှာပဲဆိုခင်ဗျားတို့ကဘယ်လိုမြင်လဲခင်ဗျားတို့သာဆိုလို့ရှိရင် Redmi 9A ကိုပဲဒီဈေးနဲ့ဝယ်လိုက်မလား Redmi 9ကိုဒီနေ့ပတ်စံစုပြီးတော့ထုတ်ဝယ်လိုက်မလားအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ်နောက်နေ့မှတွေ့တာပေါ့